အားလုံးပဲမင်္ဂလာပါကျွန်တော်ဒီတကမျှဝေပေးတော့မယ့်သင်ခန်းစာကြတော့ကျွန်တော်တို့ Microsoft Office Excel မှာ degree Centigrade ကိုကျွန်တော်တို့တွက်ချက်တဲ့ရေးတဲ့နည်းပေါ့နော်မျှဝေပေးမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်တို့က Centigrade မှာမဟုတ်တော့ Fahrenheit ဒီပါရေးခြင်းနဲ့ဆိုလည်းရေးလို့ရတယ်ပေါ့နော်အဲ့တော့ပုံမှန်အားဖြင့်ဆိုရင်ကျွန်တော်တို့ကဘယ်လိုရေးတဲ့ဆိုလဲဆိုထားပါတော့ဒီနေရာမှာကျွန်တော်က35ကို35 degree ရေးခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာdegree Centigrade ပေါ့ဗျာနော် Centigrade ရေးခြင်းနဲ့ဆိုဒီလိုလေးရေးလိုက်မယ်ရေးပြီးတော့မှဒါလေးကိုကျွန်တော်တို့က right slash မှတ်မယ် right click ထောက်ပြီးတဲ့အခါမှာ format cell တွေကိုသွားလိုက်နော် format cell တွေရပြီးတော့မှကျွန်တော်တို့မှာဘာကိုသုံးမလဲဆိုတော့ super script ကိုယူပြီးတော့ okay ပေးလိုက်မယ်ဆိုဒီလိုလေးဖြစ်သွားတာပေါ့နော်ဒါကြတော့ကျွန်တော်တို့ကပုံမှန်တိုင်းမဟုတ်နော်ပုံမှန်မဖြစ်ဘဲနဲ့ကျွန်တော်တို့တစ်မျိုးတစ်မျိုးပြောင်းနေလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့သူ့ကိုအမှန်တိုင်းရေးမယ်ဆိုဘယ်လိုရေးရမလဲလို့ဆိုရင်ဒီနေရာမှာ equation ရေးပါရေးပြီးတဲ့အခါကျရင်တွက်ချက်ခြင်းနဲ့ကျွန်တော်ဒီဘက်က35 degree circle ပေါ့နော် C2 circle ကိုထည့်လိုက်ထည့်ပြီးတဲ့နောက်မှာကျွန်တော်ပါထားပလဲဆို alpha စာဝန်ခံမှာ alpha တန်ခံပြီးရင် double quotation ဖွင့်မယ်ဖွင့်ပြီးရင် space bar တစ်ချက်ချပါပြီးရင်ကျွန်တော်တို့ alpha double quotation ပြန်ပိတ်လိုက်ပါနော်ပိတ်ပြီးတဲ့နောက်မှာကျွန်တော်တို့ alpha စာကိုပြန်ခံပါခံပြီးတဲ့အခါကျရင်ဒီနေရာမှာရရမယ့် formula ပါလဲဆိုတော့ကျွန်တော်က CHAR charge ဆိုတဲ့ function ကိုသုံးမှာဖြစ်ပါတယ်ဒီတဲ့အခါကျရင်ဒီနေရာမှာ number ဆိုတဲ့နေရာမှာကျွန်တော်ကဘာကိုထည့်ပေးရမလဲဆိုတော့ရိုက်ကမဲ့ number က1.6နော်176ကိုရိုက်ထည့်လိုက်ပါပြီးရင်ကျွန်တော်ခွင့်ပြန်ပေးလိုက်ပါနော်ခွင့်ပိတ်ပြီးတဲ့အခါကျရင်နောက်မှာကျွန်တော် alpha စာကိုခံမယ် alpha စာခံပြီး double quotation ပြန်ဖွင့်လိုက်မယ်နော်ဝင်ပြီးတဲ့အခါကျရင်ဒီနေရာမှာကျွန်တော်တို့က35က Centigrade ဆိုရင်ကျွန်တော်ဒီနေရာမှာ C ကိုရိုက်ထည့်နော် Fahrenheit ဆိုရင် F ကိုရိုက်ထည့်လိုက်ရုံပဲကျွန်တော်တော့ဘာမှမလုပ်ဘူးပေါ့နော်ပြီးရင် double quotation ပြန်ပိတ်ပါပိတ်ပြီးရင် enter ခေါ်ချလိုက်မယ်ဒါဆိုကျွန်တော်က35 degree Centigrade ဆိုပြီးတော့ပေါ်လာမှာဖြစ်ပါတယ်နော်အောက်ထဲကိုတော့ double click နှိပ်ချလိုက်မယ်ဒါဆိုကျွန်တော်ကဒီဘက်မှာရေးရတဲ့စာအုပ်ဒီဘက်ထဲမှာ Centigrade ဒီနဲ့ဖော်ပြပြမှာဖြစ်ပါတယ် Okay အဲ့ဒါဆိုရင်အားလုံးပဲစီလေးကြပါစေခင်ဗျာ